ရခိုင်ပြည်နယ်မောင်တော်မြို့မှာစစ်ကောင်စီတပ်နဲ့လက်နက်ကိုင်မွတ်စလင်တပ်ဖွဲ့တွေရဲ့လူသားတိုင်းဖြင့်ဖမ်းဆီးပိတ်လောင်ခံရတဲ့ရိန်ဂျာလူမျိုးပါဝင်ဒေသခံ800နီးပါးကယ်ထုတ်ခဲ့တယ်လို့ရခိုင်တပ်တော် AA ကဩဂတ်9ရက်နေ့မှာထုတ်ပြန်ပါတယ်။ရခိုင်တပ်တော်ဟာမောင်တော်မြို့ရှိစစ်ကောင်စီရဲ့လက်ကျန်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်နေတာကြောင့်မောင်တော်မြို့အနီးပဝင်းကျင်ကျေးရွာတွေကဒေသခံတွေအနေနဲ့တိမ်းရှောင်ကြဖို့အတိပေးထုတ်ပြန်ထားပါတယ်။တစ်ဖက်မှာလည်းစစ်ကောင်စီတပ်နဲ့လက်နက်ကိုင်မွတ်စလင်တပ်တွေနဲ့အကျံပတ်မူစနင်ဖွဲ့တွေဟာဒေသခံအရက်သားပြည်သူတွေကိုထွက်ခွာခွင့်မပြုဘဲလူသားတိုင်းဖြစ်အသုံးပြုဖို့ဖမ်းဆီးခေါ်ဆောင်ခဲ့တယ်လို့အေအေကဆိုပါတယ်။မောင်တော်မြို့နယ်ဘုံမူရွာမှာရိုဟင်ဂျာတပ်ကြီးရွယ်ဟုပါဝင်မျိုးသားမျိုးသမီးနဲ့ကလေးသူငယ်တွေကိုလူသားတိုင်းဖြစ်ဖမ်းဆီးခံရတဲ့ဒေသခံပြည်သူ300ကိုဩဂတ်10ရက်နေ့မှာတိုက်ပွဲကြမှာကယ်ထုတ်နိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။ဒါအပြင်အဲ့ဒီနေ့ညနေ3နာရီချိန်ကမှလည်းမောင်တော်မြို့အမှတ်ရှိရပ်ကွက်ကညင်တန်းရွာမှာလူသားတိုင်းဖြစ်ဖမ်းဆီးခံရတဲ့ရိုဟင်ဂျာလူမျိုး900နီးပါးကိုလည်းရခိုင်တပ်တော်အေအေမှဘေးကင်းလုံခြုံတဲ့နေရာကိုကယ်ထုတ်ခဲ့တယ်လို့လူသံမှန်နဲ့ထုတ်ပြန်လာပါတယ်။ပြီးခဲ့တဲ့ဩဂတ်9ရက်နေ့ကလည်းမောင်တော်မြို့လာသာရွာမှာပိတ်မိနေတဲ့ရွာသူရွာသားတွေကိုရခိုင်တပ်တော်ကကယ်ထုတ်ခဲ့တယ်လို့သိရပါတယ်။